ပကန်ခေခရစ်သက်ကြီးရဲ့2044ခုနှစ်မှာအိန္ဒိယပြည်ကကလာသင်္ဘောသားနှစ်ဦးဟာသူတို့စီးနှင်လာတဲ့သင်္ဘောပြက်ရာကပြင်ကျက်တစ်ခုကိုအမိပြုပြီးအသက်ဘေးမှလွတ်ခါတထုံမြို့ကိုရောက်ရှိခဲ့ကြပါတယ်။တချို့ရာဇဝင်တွေမှလည်းမလေးရှားနိုင်ငံပီနန်ကျွန်းကလိုလည်းဆိုကြပါတယ်။အဲဒီနောက်တထုံမြို့မှာရှိတဲ့မနူဟာမင်းရဲ့ဆရာတော်ဘုန်းကြီးကျောင်းတစ်ခုမှာဝင်ရောက်ခိုလုံနေထိုင်ခဲ့ကြပါတယ်။ဆရာတော်ကဗျက်ဝီပြက်တာလို့နာမည်ပေးကာကပ္ပိယအဖြစ်ကောက်ယူမွေးစားခဲ့ပါတယ်။ကျောင်းလိုင်ဆရာတော်ဟာလောကီပညာလက်မြောက်ကိုလိုက်စားတဲ့သူဖြစ်တာကြောင့်ဒီနေ့မှာတော့တော်ရဲကိုသွားရင်ဇော်ကြီးဖိုလ်ဝင်သားကိုရရှိခဲ့ပါတယ်။အဲ့ဒီဇော်ကြီးဖိုလ်ဝင်သားကိုမင်းကြီးထံဆက်သမယ်လို့ကြံစီပြီးဗျက်ဝီနဲ့ဗျက်တာကိုအဆောင်ထားခဲ့ကတထုံဘရင်ထံတွားရောက်ဖိတ်ကြားနေစဉ်ဗျက်ဝီနဲ့ဗျက်တာတို့ကဇော်ကြီးဖိုလ်ဝင်သားရဲ့အနက်မှွေးကြိုင်လွမ်းလာကြောင်းခိုးယူစားသုံးနိုင်မိကြပါတယ်။ဇော်ကြီးဖိုလ်ဝင်သားကိုခိုးယူစားသုံးပြီးတဲ့နောက်မှာတော့ကာယသိတိပြီးမြောက်ခါကြီးစွာသောခွန်အားကိုရရှိခဲ့တယ်လို့ဆိုပါတယ်။ဆင်းမြောင်ဆယ်စီအမှန်ကြီးပြီးဓာပီးလန်ပြီးကြပါတော့တယ်။ကလာညီတော်နှစ်ယောက်ဟာခိုးစားပြီးကမှဆရာတော်ပြန်လာရင်အရိုက်ခံရမှာကြောက်ပြီးကျောင်းကနေထွက်ပြေးကတထုံမျိုးတဲကိုသွားရောက်ပုံအောင်နေခဲ့ကြပါတယ်။ညီတော်နှစ်ယောက်ရဲ့ဆွမ်းအားဟာတထုံမျိုးတဲမှာကြော်ကြလာပြီးအကိုဖြစ်သူဗျက်ဝီဟာတထုံမျိုးသူမတ်ဦးစံနဲ့ချစ်ကြိုးတွယ်မိခဲ့ပါတယ်။အဲဒီညီတော်နှစ်ဦးရဲ့သတင်းကိုတထုံမရင်မနူဟာလက်ကြားတီကမိမိထင်းနှံကိုလူမာဆိုးလို့ရဲမတ်တို့နဲ့ဖမ်းဆီးတုပ်တင်စေပါတယ်။ရဲမတ်တို့လည်းကာယသိတိပြီးမောက်နေတဲ့ညီတော်နှစ်ဦးကိုလုံးဝမဖမ်းနိုင်ခဲ့ပါဘူး။ဒါပေမဲ့တရက်မှာတော့အကိုဖြစ်သူဗျက်ဝီဟာမတ်ဦးစာလေးနဲ့ချင်းတွေ့နေတဲ့အချိန်ရဲမတ်တို့ရဲ့ဝိုင်းဝန်းခြင်းကိုခံရပါတယ်။တကူတဲ့ပြည့်ရလွတ်နိုင်ပေမဲ့ရဲမတ်တွေကမတ်ဦးစာလေးကိုလည်းဖမ်းဆီးထားတာကိုမကြည့်ရတဲ့ဗျက်ဝီတယောက်သူကိုယ်တိုင်ဖမ်းခံကမတ်ဦးစာကိုလွှတ်ပေးခဲ့ပါတယ်။ဖမ်းမိတဲ့ဗျက်ဝီဟာဒုတ်သားတွေနဲ့လုံကြံတက်ဖြတ်ကြတော့လေကာယသိတိပြီးမြောက်နေတာကြောင့်ဓာပြင်ထိုးကဓာကွေးပြီးလှန်တဲ့ထိုးကလှန်ကျိုးတယ်လို့ဆိုပါတယ်။အဲ့ဒီအခါမှာမြို့ဝမင်းကပြည့်ရသုံးပြီးဗျက်ဝီအားမင်းကငါတို့ဖမ်းကျင်လို့မတ်ဦးစာကိုချစ်ဟန်ဆောင်ခိုင်းပြီးထောင်ဖမ်းကျင်တာဖြစ်တယ်လို့ဆိုပါတယ်။ဗျက်ဝီကအဲ့ဒီစကားကိုကြားတဲ့အခါစိတ်ထိတ်ခိုက်ပြီးနောက်ဆုံးမှမတ်ဦးစာလေးနဲ့တွေ့ကျင်ကြောင်းသူမကသူ့ကိုတကယ်မချစ်ခဲ့ဘူးဆိုရင်နောက်ဆုံးအနေနဲ့ကွန်တရာရေတမုတ်မတ်ဦးစာကိုယ်တိုင်လာပေးပါဒီလိုလာပေးရင်ကျွန်ုပ်စိတ်လျှော့ပါမယ်လို့ဆိုလိုက်ပါတယ်။တထုံမျိုးဝင်လဲသူ့ပရိရေတွေကိုဝင်လာတဲ့ဗျက်ဝီကိုတတ်နိုင်ဖို့မတ်ဦးစာကိုလည်းပရိရေထပ်သုံးပြီးဗျက်ဝီကတကယ်ချစ်ရင်ကွန်တရာရေတမုတ်လာပေးပါလို့တောင်းဆိုကြောင်းလိန်လယ်ပြောကြပါတယ်။မဟုတ်စားလေမျိုးဝမင်းပြောတာကိုတကယ်ထင်ပြီးချစ်သူအတွက်ကွန်တရာနဲ့ရေတမုတ်အပြေးကလေးလာရောက်ပေးအပ်ပါတယ်။ဗျက်ဝီလည်းမျိုးဝမင်းရဲ့မာယာထဲမှာထက်ခါကျုံဝင်ပြီးချစ်သူဆက်သလာတဲ့ကွန်တရာရေတမုတ်ကိုစားတော့ခါစိတ်ဖြီလျှော့လိုက်တာနဲ့ချက်ချင်းဝိုင်းဝန်းတက်ဖြတ်ကြလို့ဗျက်ဝီလည်းတည်ဝဲဝင်ရရှာပါတယ်။အဲဒီနောက်မှာဗျက်ဝီရဲ့အလောင်းကိုစီဝါမန္တန်များနဲ့စီရင်ပြီးခန္ဓာကိုယ်အစိတ်အပိုင်းများကိုတထုံနန်းတော်မျိုးတော်၄တောင်မှာမြုပ်နှံကအစီရင်များနဲ့ဗျက်ဝီကိုမျိုးဆောင်ဖြစ်ထားရှိခဲ့ပါတယ်။ဗျက်ဝီရဲ့သွေးကိုမျိုးတစ်ပတ်ဖြန့်ပတ်ခဲ့ရာတပတ်မပတ်မီပဲကြက်မတဝတ်စာလွတ်နေတယ်လို့ဆိုကြပါတယ်။ပြက်တာလဲအကိုဖြစ်သူဖန်းစီခံရတာကိုသတင်းကြတာနဲ့ပကံကိုထွက်ပြေးပြီးကျက်စစ်သားလက်အောက်မှာအနော်ရထာအတွက်ပန်းဆက်တဲ့လူဖြစ်အမှုထမ်းပါတယ်။ဒီလိုနဲ့ပကံနဲ့ပုပ်ပွားအသွားပြန်ပန်းတော်ဆက်ရင်ပုပ်ပွားသူမေဝနာနဲ့အိမ်အောင်ကြပါတယ်။မေဝနာနဲ့အိမ်အောင်ကြပြီးသားနှစ်ယောက်ထွန်းကားခဲ့ပါတယ်။အနော်ရထာမင်းကြီးကကလေးများရေသုံးမှုရာရွှေဖင်းအုံးများကိုချီးမြှင့်ခဲ့လို့ရွှေဖင်းကြီးနဲ့ရွှေဖင်းလေးလို့အမိပေးခဲ့ပါတယ်။အရွယ်ရောက်တဲ့အခါဆောလူမင်းနဲ့ကစားပေါ်ကစားမများဖြစ်လာကြပါတယ်။နော်ရမင်းကြီးရဲ့တက်တော်မှာအမှုထမ်းရင်ဗျက်တာကြဆုံးသွားတဲ့အခါသားနှစ်ပါးကိုသူရဲကောင်းဖြစ်အနော်ရထာမင်းကြီးကခေါ်ယူမြောက်စားခဲ့ပါတယ်။အနော်ရထာမင်းကြီးတရုတ်ပြည်ကိုဆွေတော်ပြည့်မော်ရတွားရောက်တဲ့အခါတရုတ်ပြည်ဥဒီဘွားကခရီးဥကြုံမပြုတ်ပဲထွက်မတွေ့ပဲနေပါတယ်။အဲဒီအခါနော်ရထာမင်းကြီးကငါသူသောမင်းကိုမဖူးမမြင်မလေးမစားဆက်ဆံရသလားလို့ပြင်းစွာအမျက်ထွက်ပါတယ်။ညဘက်ရောက်တဲ့အခါရွှေဖြင်းညီတော်ကိုခေါ်ပြီးဥဒီဘွားအိတ်တဲ့နန်းတော်သို့ဝင်စီကဥဒီဘွားရဲ့ဘိုက်မှာထုံးတုံးတန်းတားခဲ့ခိုင်းပါတယ်။နိုင်ရံမှာလဲမိုးတောက်တဲ့အချိန်အနော်ရထာမင်းစောအမဖူးမြော်ရင်ယခုထုံတားထားတဲ့အတိုင်းခုတ်ပိုင်းပြင်မယ်လို့ရေးသားခိုင်းလိုက်ပါတယ်။မနေ့ရောက်တဲ့အခါဘိုက်မှာထုံသုံးတန်းနိုင်ရံမှာစာမန်းကိုမြင်ရပြီးဥဒီဘွားလဲကြောက်ရွံ့လာကြောင့်မူးမအပေါင်းချန်ရံပြီးထွက်ရောက်ဖူးမြော်ပါတယ်။ဥဒီဘွားကဆွေတော်ဘွားနဲ့တရားမင်းပေးရတဲ့မြတ်ဖျားကိုကိုးကွယ်ဖို့ရာအနော်ရထာမင်းကြီးအားပေးရလိုက်ပါတယ်။အနော်ရထာမင်းကြီးလဲဗုဒ္ဓမြတ်ဆွေတော်ကိုကိုယ်တိုင်တွားရောက်ပင့်ဆောင်ခဲ့ရာပင့်ဆောင်လာတဲ့ဖောင်တော်ဟာယခုတောင်မြုံလို့ခေါ်တဲ့ရက်မှာရက်တန့်ခဲ့တာကြောင့်အနော်ရထာမင်းကြီးကအဲ့ဒီနေရာမှာဖျားတယ်ဖို့ဆုံးဖြတ်ခဲ့ပါတယ်။ဖျားတယ်ပြီးတဲ့အခါအနော်ရထာမင်းကြီးကလူတူးလျင်အုတ်တစ်ချက်သေးတစ်စုံပါဝင်လှူဒန်းကြရန်မိန့်တော်မူခဲ့ပါတယ်။ရွှေဖြင်းညီတော်ဟာအနော်ရထာမင်းကြီးရဲ့ချီးမြှင့်မြှောက်ဆားထားမှုကြောင့်တောက်စားမှုရဲ့အခါအချိန်ကုန်နေခြင်းကြောင့်အုတ်တစ်ချက်သေးတစ်စုံကိုမလှူပြဖဲရှိပါတယ်။ဖျားတည်ပြီးတဲ့အခါမှာအနော်ရထာမင်းကြီးကလာရောက်ဖူးမြော်တဲ့အခါဖျားရှိတဲ့တွေကအုတ်တစ်ချက်လက်ဟနေတာကိုမြင်တွေ့သွားပါတယ်။အဲ့ဒီအုတ်တစ်ချက်ကိုပြက်ကွက်သူများအားအပြစ်ပေးရန်မူးမတ်တရားအမိန့်ပေးခဲ့ပါတယ်။ဘရင်အမိန့်ကိုအကြောင်းပြပြီးမနာလိုတဲ့မင်းမှုတန်းတို့ကလည်းညီနောင်နှစ်ပါးရဲ့လယ်မျိုးကိုဝရင်တို့နဲ့ရိုက်တက်ခြင်းကြောင့်တည်ဆုံးသွားခဲ့ရပါတယ်။
တနေ့မှာတော့အနော်ထာမင်းကြီးဖောင်တော်နဲ့တိုင်ငန်းလှည့်လည်နေတဲ့အချိန်ဖောင်တော်ရက်တန်သွားလို့တွားမရပဲဖြစ်နေပါတယ်။ဟူရပြူဟူရညူတို့ကိုမြင်းမြတ်တဲ့အခါရွှေဖင်းညီနောင်တို့ဟာနတ်စင်းဖြစ်သွားပြီးဆွဲထားတယ်လို့ရှောက်တင်ပါတယ်။အနော်ထာမင်းကြီးကအုန်းတစ်ချက်လက်နေတဲ့စူတောင်းပြေစီတော်ယခုတောင်မျိုးနယ်ကိုအပိုင်စားပေးခဲ့ပါတယ်။ထိုစူတောင်းပြေဖျားနီးမှာနတ်ကွန်းနန်းနန်းတိဆောက်ပေးပြီးထိုရက်ကလူတွေအားပူဇော်စေပါတယ်။အဲ့ဒီအချိန်ကစပြီးမြန်မာနိုင်ငံမှာရွှေဖင်းညီနောင်မင်းကြီးမင်းလေးနန်းလို့ထင်ရှားလာပါတယ်။ခုလိုဘုဒ္ဓရရစီရဗီဒီယိုတွေကိုအစ်စ်တင်လိုက်ကြည့်ရှုခြင်းနဲ့ဆိုရင်တော့ကျွန်တော်ရဲ့ channel လေးကို subscribe လုပ်ထားပြီးပို့တောင်းဆိုရစီခင်ဗျာအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်